ချမ်းသလိုဖြစ်မလာရင်ကိုစီစဉ်ထားသလိုပြင်ဆင်ထားသလိုဖြစ်မလာရင်ဖြစ်နေတာတွေကိုပြောင်းလဲလို့မရရင်ဘာလုပ်မလဲ Jim Rainhead ဆိုတဲ့လူကအိမ်ယာအတီတကြမရှိတဲ့ Gypsy တယောက်1930ပြည့်နှစ်ပါရီမျိုးစုံမှာရှိတဲ့ယာယီတဲလေးတစ်ခုထဲမှာ Jim ကိုမွေးတယ်မိဘုံတွေတချင်းတွေနဲ့အမဲအုပ်မှိုင်းနေတတ်တဲ့ Gypsy တွေရဲ့နေရာပေါ့ကလေးဘွားတဲကဂျင်းတယောက်ဂျစ်ဆီတွေရဲ့တူရီယာတွေနဲ့အတူရင်းနှီးနေခဲ့တယ်။ဂစ်တာ၊ဘင်ဂျိုး၊တယောစတာတွေကိုအတော်အသင့်အသုံးပြုတတ်နေပြီ။စနစ်တကျတင်ယူတာမျိုးတော့ဘယ်ဟုတ်မလဲ။သူများတီးတာထိုးတာကိုကြည့်ပြီးလိုက်လုတာမျိုးပဲပေါ့။ဒါပေမဲ့ဂျင်းကပါရမီပါတယ်လို့ပြောရမလား။73နှစ်သားအရွယ်မှာဂီတပညာနဲ့ပတ်စံရှာတတ်နေပြီ။ဂီတနဲ့အသက်မွေးဝမ်းကြောင်းလှုပ်လာလိုက်တာအသက်18နှစ်အရွယ်မှာကိုပစံနဲ့ကိုအိမ်တောင်ပြုတ်လို့ရတဲ့အထိအဆင်ပြေလာတယ်။ဂျင်းနဲ့သူ့မိန်းမနဲ့ကိုပိုင်လှဲအိမ်ကလေးတစ်ခုဝယ်သွားနိုင်တယ်။အဲ့ဒီလှဲလေးထဲမှာပြောင်းနေကြတယ်။ဂျင်းရဲ့မိန်းမကမှန်ကတ်ဆက်ကူတွေကိုပန်းပွင့်ပုံစံခောက်ပြီးရောင်းနဲ့ပန်းတယ်။တညကျတော့လှဲအိမ်ထဲမှာထွန်းထားတဲ့ဖျောင်းနိုင်ကိုတယောက်ယောက်ကတိုက်ချသွားတယ်။မှန်ကဆက်ကူဆိုတာကအင်မတန်မီးလောင်လွယ်တာဒီတော့စက္ကန့်ပိုင်းအတွင်းမှာလှဲတစ်ခုလုံးမီးဟုံဟုံတောက်သွားတယ်သူမိန်းမကိုလှဲအပြင်ဆွဲထုတ်လိုက်နိုင်ပြီမဲ့ဂျင်းမြက်ခန္ဓာကိုယ်ဘယ်ဘက်တစ်ချမ်းလုံးမီးလောင်သွားတယ်မီးလောင်ဒဏ်ရာကအရန်ဆိုးတော့ဆရာဝန်တွေကဂျင်းမြက်ခြေရောက်တစ်ဖက်ကိုဖျက်ပစ်ဖို့အကြံပေးတယ်ဂျင်းကလက်မခံဘူးဆေးရုံကနေအတင်းဆင်းလာတယ်နောက်တစ်နှစ်လုံးလုံးလက်ကျင်ကန်းတွေအဆက်မပြတ်လှုပ်တယ်ချီနေသွားတဲ့ခြေထောက်ကိုပြန်သုံးလို့ရအောင်ကြိုးစားတယ်။ကိုခန္ဓာရဲ့ကြံတဲ့အစိပ်ပိုင်းတွေနည်းနည်းပြန်ကောင်းလာပြီမဲ့သူ့ရဲ့ဘယ်ဘက်လက်ကလက်ချောင်းနှစ်ချောင်းကတော့လုံးဝပြန်မကောင်းလာတော့ဘူး။အကျောတွေတေကုန်တယ်။ဂစ်တာတွေဘင်ဂျိုတွေတီးလို့မရတော့ဘူး။ Jim Rainhead ဂီတာလောကကိုနှုတ်ဆက်ရတော့မယ်။အဲ့ဒီအချိန်မှာ1930ဝန်းကျင်လောက်မှာအမေရိကန်ရဲ့ Jazz ဂီတာပြင်သစ်နိုင်ငံတွေကိုစိတ်ဝင်လာတယ်။ Jazz ဆိုတာကကေဟောင်းရဲ့စီးမင်းတွေကိုရိုက်ချိုးပစ်ပြီးလူမကြားဘူးတဲ့အသံအစ်စ်အစမ်းတွေကိုဖန်တီးတဲ့ဂီတ Jazz ဂီတကိုကြားလိုက်ရတဲ့အချိန်မှာ Jim Rainhead ရဲ့ခေါင်းထဲစိတ်ကူးအစ်စ်တစ်ခုဝင်လာတယ် Jazz ဂီတကစီးမင်းတွေကိုရိုက်ချိုးပစ်နိုင်တယ်ဆိုရင်သူလဲစီးကန်းတွေကိုလွှင့်ပစ်လိုက်လို့မရဘူးလားသူများတွေတီးသလိုလိုက်တီးစရာလိုသလားအဲ့ဒီမှာဘင်ဂျိုနဲ့တယောကိုသူစွန့်လွတ်လိုက်ပြီးဂီတတစ်ခုတည်းကိုဆွဲဆွဲမြဲမြဲပြန်လေ့ကျင့်တယ်သူဘယ်လက်လက်ချောင်းနှစ်ချောင်းပဲသုံးလို့ရတော့ဒီပုံဒီနီအစ်စ်တွေသူ့ဘာသာသူတီထွင်ရတယ်ပုံမှန်ဂီတာတန်တော့ထွက်မလာဘူးဒါပေမဲ့ဒါကောင်းတဲ့အချက်တစ်ခုဂျင်းကသူ့ရဲ့ကိုပိုင်ဂီတာစတိုင်တစ်ခုကိုမွေးဖွားပေးလိုက်နိုင်တယ်ဒါအပြင်ဂျစ်ဆီအငွေ့အသက်တွေကိုပါထည့်ပေါင်းလိုက်တယ်ဂျင်းရင်းဟက်ကြောင့်အာဖရိကန်အမေရိကန်အငွေ့အသက်မပါတဲ့ဂျက်စ်ဂီတာပုံစံအစ်စ်တစ်ခုပေါ်လာတယ်Jazz ဂီတာကဂီတာအမျိုးအစားအစ်စ်ဖြစ်တယ်ဆိုရင် Rainhead ရဲ့ဂီတာက Jazz အစ်စ်လို့ပြောရမယ်။ Jim နဲ့တယောဆရာ Steven Gabley နဲ့ပူးပေါင်းပြီးအဖွဲတစ်ဖွဲထောင်လိုက်တယ်။ဥရောပဂီတာလောကကိုတဖန်ပြန်လဲနိုးထစေခဲ့သူဆိုပြီး Jim Rainhead ကိုတင်စားကြတယ်။သူ့အတွက်နာမည်အစ်စ်တစ်ခုထပ်ပေးကြတယ်။နိုးထဆိုတဲ့ဇကားကို Gypsy လို့ပြောရင် Django လို့အတန်ထွက်တယ်။ဒီလိုနဲ့သူ့နာမည်Django Rainhead ဖြစ်လာတယ်Django Rainhead ကိုဂီတသမားရဲ့အတော်ဆုံးသော Jazz ဂီတသမားတစ်ယောက်အဖြစ်အတိအမှတ်ပြုကြတယ်ဂီတတီးနီးအသစ်ဆက်ဆက်တစ်ခုကိုသူတီထွင်နိုင်ခဲ့တယ်သူ့ရဲ့အဖွဲကို Jazz ဂီတသမားရဲ့ဖန်တီးမှုအကောင်းဆုံးအဖွဲဆိုပြီးသတ်မှတ်ကြတယ်လက်နှချောင်းသုံးလို့မရတော့လို့ဒါတွေဖြစ်လာတာသူများတွေတီးတယ်လို့တီးလို့မရတော့လို့ဒီလိုအောင်မြင်သွားတာပြဿနာကိုပြဿနာလို့မမြင်ပဲအခွင့်အရေးတစ်ခုအဖြစ်မြင်နိုင်ခဲ့လို့သူ့ဖန်တီးမှုတွေကတမိုင်းဝင်သွားတာအခွင့်အရေးဆိုတာမျိုးကလည်းအမြဲတမ်းဖောက်ထွက်စဉ်းစားနေနိုင်မှအသုံးဝင်တာကိုစီစဉ်ထားသလိုပြင်ဆင်ထားသလိုဖြစ်မလာရင်ဖြစ်နေတာတွေကိုပြောင်းလဲလို့မရရင်ဘာလုပ်မလဲအစီအစဉ်တစ်ခုလုံးကိုပြောင်းလဲပစ်ဖို့လိုတယ်ဒီအကြောင်းအရာလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကို
အမြင်အားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်